မြန်မာနိုင်ငံကို၃ရက်ကြာအလည်ပတ်ရောက်ရှိနေတဲ့အင်ဒိုနီးရှားနိုင်ငံသားရဲ့ဝန်ကြီးမစ္စတာမာတီနာဒါလီဂါဝါနဲ့မြန်မာဒီမိုကရေစီခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်တို့ဟာ2012ခုနှစ်အောက်တိုဘာလ29ရက်နေ့ကဒေါ်အောင်ဆန်းစုကြည်ရဲ့နေအိမ်မှာတနားကြီးလောက်တွေ့ဆုံဆွေးနွေးခဲ့ပါတယ်။အဲဒီနောက်သတင်းတောက်တွေရဲ့မိကွန်းတချို့ကိုအင်ဒိုနီးရှားနိုင်ငံသားရဲ့ဝန်ကြီးနဲ့ဒေါ်အောင်ဆန်းစုကြည်တို့ကပြန်လည်ဖြေကြားခဲ့ပါတယ်။2014ခုနှစ်မှာမြန်မာနိုင်ငံကအာဆီယံအလှည့်ကျဥက္ကဋ္ဌအဖြစ်တာဝန်ယူရေးကိစ္စကိုပြောဆိုဖြစ်တယ်လို့မစ္စတာနာတာလီဂါဝါကသတင်းထုတ်တွေကိုပြောဆိုပါတယ်။ဒေါ်ဆန်းစုကြည်အနေနဲ့လည်းဒီကိစ္စနဲ့ပတ်သက်ပြီးတော့အာဆီယံခေါင်းဆောင်တွေကမြန်မာနဲ့အာဆီယံပြည်သူတွေလက်ခံနိုင်မဲ့ဆုံးဖြတ်ချက်မျိုးကိုချမှတ်နိုင်လိမ့်မယ်လို့ယုံကြည်တဲ့အကြောင်းပြောဆိုခဲ့ပါတယ်။တစ်ဖက်နဲ့တစ်ဖက်ဆက်ဆံရမှာအမြဲတည်းရှိဖို့လိုပေမဲ့အမြဲတန်တရာရှိဖို့မလိုဘူးလို့ဒေါအောင်ဆန်းစုကြည်ကပြောပါရယ်။အဲ့ဒါအချိန်အားဖြင့်တော့မြန်မာရင်းချောက်ကိုတူနေတူနေအဲ့ဒီလိုမျိုးရှိနေတယ်လို့ဒီမှာရှိနေတယ်။နိုင်ငံရေးအကျဉ်းသားလွတ်မြောက်ရေးနဲ့ပတ်သက်ပြီးတော့နောက်ထပ်နိုင်ငံရေးအကျဉ်းသားတွေလွတ်ပေးဖို့ယုံကြည်ပါသလားဆိုတဲ့သတင်းတောက်တူရဲ့မေးခွန်းကိုလည်းဒေါအောင်ဆန်းစုကြည်ကလူကြီးပါလေဘာဖြစ်လို့လဲကွာဘာမှမပေါ်တော့ဘူးလေဒီလိုကတော့မဖြစ်ပါဘူးကွာဒေါ်အောင်ဆန်းစုကြည်နဲ့တွေ့ဆုံပြီးမှတော့အင်ဒိုနီးရှားနိုင်ငံသားရဲ့ဝန်ကြီးဟာရန်ကုန်မြို့ကစီဒိုနာဟိုတယ်မှာသတင်းစာရှင်းလင်းပွဲကျင်းပခဲ့ပါတယ်သူကိုရင်းနှီးဖော်ရည်စွာဖိတ်ကြားကြိုဆိုခဲ့တဲ့အတွက်ကျေးဇူးတင်ရှိကြောင်းသူ့ရဲ့လေ့လာမှုတွေကိုတိတိယောက်ယောက်ပြုလုပ်နိုင်အောင်လို့ဝိုင်းဝန်းအကူအညီပေးတဲ့အတွက်လဲကျေးဇူးတင်တဲ့အကြောင်းကိုမစ္စတာနာတာလီဂါဝါကပြောပါရယ် I've been able to meet with a number of prominent personnel သူရောက်ကလေးကအရေးပါတဲ့တတိပုဂ္ဂလပုဂ္ဂိုလ်တွေပါတီတွေနဲ့တွေ့ဆုံခွင့်ရခဲ့တဲ့အကြောင်းသူကပြောပါရယ်သူလာရောက်ရတဲ့အဓိကအကြောင်းရင်းကြီးတစ်ခုကတော့2014ခုနှစ်မှာမြန်မာနိုင်ငံကအာဆီယံဥက္ကဋ္ဌတာဝန်ကိုယူနိုင်ဖို့အစဉ်နှစ်ဖြစ်မဖြစ်မြန်မာနိုင်ငံကတိုးတက်ပြောင်းလဲဖြစ်ပေါ်မှုတွေကိုလေ့လာဖို့ဖြစ်ကြောင်းသူကပြောပါရယ်။ပြီးခဲ့တဲ့လပိုင်းကမြန်မာနိုင်ငံကနိုင်ငံရေးဖြစ်ပေါ်ပြောင်းလဲမှုတွေကိုတွေ့ရတဲ့အတွေ့ကြေနပ်အားရမိတဲ့အကြောင်းမြန်မာနိုင်ငံကဒီနိုင်ငံရေးပြုပြင်ပြောင်းလဲမှုတွေဟာနောက်ကျောင်းပြန်လှည့်လို့မရနိုင်တော့တဲ့အကြောင်းတွေပဲဖြစ်ဟန်တူကြောင်းသတင်းစာရှင်းလင်းပွဲမှာမစ္စတာနာတာလီဂါဝါကပြောဆိုပါရယ်။လာမယ့်နိုဝင်ဘာလ14ရက်နေ့ကနေ19ရက်နေ့အထိအင်ဒိုနီးရှားနိုင်ငံဘာလီကျွန်းမှာအာဆီယံထိပ်သီးအစည်းအဝေးကျင်းပဖို့ရှိပါတယ်။2014ခုနှစ်အတွက်အလှည့်ကျဥက္ကဋ္ဌတာဝန်ယူလိုတဲ့အကြောင်းကိုမြန်မာနိုင်ငံကတင်ပြထားတာကိုအဲ့ဒီအစည်းအဝေးမှာဆုံးဖြတ်လိမ့်မယ်လို့လည်းသိရှိရပါတယ်။The US President intends to be there. ဘာလီမှာကျင်းပမယ့်အာဆီယံထိပ်သီးညီလာခံကိုအမေရိကန်သမ္မတကတက်ရောက်ဖို့စီစဉ်ထားတဲ့အကြောင်းမစ္စတာနာတာလီဂါဝါကပြောပါတယ်။အမေရိကန်သမ္မတမစ္စတာအိုဘားမားနဲ့သမ္မတဦးသိန်းစိန်တို့တွေ့ဆုံဖို့ရှိမရှိသတင်းတောက်တူရဲ့အမေကိုတော့မစ္စတာနာတာလီဂါဝါက I'm not sure and I hope ဒီကိစ္စကိုသူ့အနေနဲ့မသိရှိသေးတဲ့အကြောင်းပြန်လည်ဖြေကြားသွားခဲ့ပါတယ်